ကိုယ်တိုင်ကံကောင်းမြို့နယ်နောက်ပြန်ကောမုံလေတော်ရကြောင်းပဒနာနာကဆရာတော်ကျေးဇူးတော်ရှင်မုံလေဆရာတော်ဘုရားကြီးအခုစေမှန်ကောမုံလေတော်ရတမကြီးသာတမယုံကြီးပါလေဆက်ရှိရဲ့လ ీల ရတနာတရားရတနာသင်္ခါရတနာမိပါရှင်သမားတို့အာယောသင်္ခါတို့လည်းစုံမွေးရှိခုဘူးသောဘုမြောမန္လျောက်တို့ကြသောဘုဇဝန္တပနာမရှင်ရနာတရားပညာဝရိယတို့ကြောင့်မိတော့အလိုရှိတောင်းတအသောမအိုမတိအမြဲနေသောနိဗ္ဗာန်သောလကောင်းဒုက္ခခတ်သိမ့်ချုံခြင်းရာပြည့်သောနိဗ္ဗာန်သောလကောင်း 1500ရာကိလေသာတို့ချုပ်ရာခြင်းကသင်္ခါပြေသောနိဗ္ဗာန်သောလကောင်းမိမိတို့ယခုအားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လေမြသောမြညာတို့ကျေးဇူးပြုနိဗ္ဗာန်သောမျက်မှောက်ပြုလည်နိုင်ကြသည်ဖြစ်စေ။မူလနှစ်ဖြာတစ်ခေါက် နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားနာရင်တရားအထုတ်တယ်တရားလေ့လာလေဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အသိဉာဏ်နဲ့ထပ်သွားဖို့လိုတယ်နော်ရှိတဲ့တရားဆိုတာ အောင်နဲ့တွားတာတိုင်ပြီးတော့ပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်မှန်ပါဗျာအာယုံတရယူပါယုံတန်တာယုံကံတာယုံယတာယုံဖတ်တတ်ပုံဓမ္မယုံပေါ့မှန်ပါဗျာ
ဒွါရဆိုတာမြေစစ်အကြီးနာအကြီးနှကောင်းအကြီးလျာကြီးကိုကြီးမနောအကြီးပေါ့ယုံနှခုတိုက်တန်းတိုက်တန်းဆံရဝဉဏ်မပေါ်လားပေါ်ပါဘုရားမြေစစ်အကြီးရှိယူပိုင်ရုံအစင်းမတန်လားမှန်ပါဘုရားမြင်သိစိတ်မပေါ်လားပေါ်ပါဘုရားနာအကြီးရှိရင်အတန်မတိုက်လားမတိုက်ပါဘူးဗျာ။ကြားသည်စိတ်မပေါ်လားပေါ်ပါဘူးဗျာ။နှာခေါင်းအကြီးရှိရင်အနံ့မတိုက်လားမတိုက်ပါဘူးဗျာ။နံသည်စိတ်မပေါ်လားပေါ်ပါဘူးဗျာ။လျှာအကြီးရဲ့ချိုးချစ်ဆန့်ရတာ၆ပါးမတိုက်လားမတိုက်ပါဘူးဗျာ။ကြားသည်စိတ်မပေါ်လားပေါ်ပါဘူးဗျာ။ကာယအကြီးရှိရင်ပထူးဖွက်တတ်ပါ၊တေဇောဖွက်တတ်ပါ၊ဝါဖွက်တာမတိုက်လားမတိုက်ပါဘူးဗျာ။ရှိသည်စိတ်မပေါ်လားပေါ်ပါဘူးဗျာ။မနောအကြီးရှိတမောင်တိုက်မယ်နော်။ကျန်သိစေမပေါ်လားပေါ်ပါရဲ့ဒါယုံကုတိုက်လက်ကပြည့်တဲ့စေလေးပေါ်တယ်နော်မှန်ပါဗျာမြင့်စေအကြည့်ရှိတော့ယူပိုင်ရောစိတ်မတန်လားတန်ပါဗျာမြင်သိစေမပေါ်လားပေါ်ပါဗျာငါမြင်တာလားမြင်သိစေမြင်သိစေပါဗျာလူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုမြင်တာပါဗျာဒါမြင်သိစေနော်မှန်ပါယုံကုမတိုက်ခင်မြင်သိစေဘယ်ရှိမှနေတယ်လို့လေညွှန်းညွှန်ပြချင်းကထိုက်ကြတယ်မထိုက်ပါဘူးခင်ဗျာနှစ်ခုတိုက်မှပေါ်တာမှန်ပါအဲ့ဒီပေါ်တဲ့စေလေးရအကောင်တည်းဟုတ်ကဲ့နော်မှန်ပါချိန်ကြည့်တရွေသားရှိတယ်နှွေသားရှိတယ်ချိန်လို့ရတယ်မရပါဘူးခင်ဗျာချိန်လို့မရဘူးနော်မှန်ပါသဘောအနေနဲ့မထင်ရှားလားထင်ရှားပါမြင်တာထင်ရှားတယ်မှန်ပါတဝေဉဏ်ထက်မြင်သိလို့ဖြစ်ပြန်တယ်မှန်ပါခင်ဗျာမဖြစ်ရင်သူနဲ့သာသာတာဖြစ်တဲ့ဝေဒနာတင်ညာရှိရနာမပါဘူးပါပါဗျာအရှင်လို့ခံစားတာငါလားဝေဒနာဝေဒနာပါဗျာလူလားဝေဒနာဝေဒနာပါဗျာနဲ့လားဝေဒနာဝေဒနာပါဗျာယမလားဝေဒနာဝေဒနာပါဗျာအရှင်လို့မှတ်တာလူနဲ့ယမလားတင်ညာတင်ညာပါဗျာခံစားနေဦးစစ်စောတာမှတ်တော့သူငါလားရှိရနာရှိရနာပါဗျာဝေဒနာတင်ညာရှိရနာသုံးခုပေါင်းတော့နာမည်ခန္ဓာလေးပါမပြည့်ပြည့်ဒီလေးပါပြည့်စုံမှမြင်သိစေဖြစ်တာနော်မှန်ပါပါလူနဲ့မြမာလားနာမည်ခန္ဓာလေးပါနာမည်ခန္ဓာလေးပါပါဗျာမြေရှိအကြီးကလူဟုတ်ကဲ့မှန်ပါပါလူပိုင်ရောအရှင်းကလူဟုတ်ကဲ့မှန်ပါပါခန္ဓာဖွဲ့ချင်ယူပိခန္ဓာမရဘူးမရပါဘူးနာမည်ခန္ဓာလေးပါနေယူပိခန္ဓာပေါင်းမှန်ပါပါဗျာဒါမြေရှိမှာပေါ်တာနော်မှန်ပါပါအဲ့တော့မြေရှိမှာပေါ်တဲ့ခန္ဓာလို့အမှန်သိရင်ကိုယ်ထင်ခဲ့တဲ့လူကတွေ့သေးရဲ့လားမတွေ့ပါဘူးဗျာ။နဲ့ကတွေ့ရဲ့လားမတွေ့ပါဘူး။မြမာကတွေ့မတွေ့ပါဘူးဗျာ။အဖြစ်လို့မတွေ့ဘူး။မရှိပါဘူးဗျာ။အဲ့ဒါယုံကြည်ဖို့လိုတာ။မှန်ပါဗျာ။မရှိရင်လူလို့နဲ့လို့စွဲပြန်လို့သိရဲ့လားမတွေ့ပါဘူးဗျာ။တွေ့တဲ့တရားကလူလားခန္ဓာငါးပါ။မှန်ပါပါဗျာ။ဒီခန္ဓာ၅ပါးယူပက်ခန္ဓာကြီးကပေါက်ပြန်ပြီးတော့မပြင်းဘူး။မှန်ပါဗျာ။ဝေဒနာခံစားပြီးတော့မပြည့်ပြည့်ပါဗျာ။ပညာမှတ်ပြီးတော့မပြည့်ပြည့်ပါဗျာ။စေရနာဆက်ဆော်ပြီးတော့မပြည့်ပြည့်ပါဗျာ။ဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်ပြည့်ပါဗျာ။ပြည့်တယ်ဆိုတော့အစွဲခံရတာမသာပါဘူးဗျာ။အဲရှိတဲ့တရားလည်းအစွဲခံဘူးနော်။မှန်ပါဘူး။လူနဲ့ကမတက်တော့ဆိုတော့အစကတည်းလို့မျိုးစွဲရလို့သိရနော်။မှန်ပါဘူးဗျာ။ရှိတဲ့ခန္ဓာဖြစ်ပြီးတော့မပြည့်ပြည့်ပါဗျာ။ပြုဆံတက်ကတိတိပြုတ်တာဗော။ပေးကာတိတပြုတ်တဲ့ပုဂ္ဂိုလ်ကာယနဲ့ပတ်သက်တဲ့အကုသို့ဝစီကနဲ့ပတ်သက်တဲ့အကုသို့မနောကံနဲ့ပတ်သက်တဲ့အကုသို့ပြုတ်မလားမပြုတ်ပါဘူးဗျာမပြုတ်ရင်တက်တာဘုမကာမိမှုတာမိစ္ဆာတင်းကြပါမှတ်ပါတောတာပန်နေကိုကြားရပါဘုရားအဲ့ဒီညာရောက်ကျိုးစားအားထုတ်အောင်မယ်နော်ပါပါဗျာအဲ့ဒါလွဲချစ်တယ်ဗောမြင်ဆဲလူနဲ့မြမာနာခန္ဓာငါးပါးခန္ဓာငါးပါးကြားချက်မျိုးရောတိုင်းကြည့်လားခန္ဓာငါးပါးခန္ဓာငါးပါးပါဗျာခန္ဓာငါးပါးလို့အမှန်ကြီးဤခန္ဓာငါးပါးတရားအပေါ်မှာလူနဲ့သမတ်သက်တော်အနေနဲ့အပတ်မှာအတိမှာအယူဆမှားရင်မပြောက်လားဟဲ့ပါပါဗျာအမှန်ကြီးတော့အမှားပြောက်တော့နော်ပါပါဧကာကြီးတော့မကြုံတာပါပါဤခန္ဓာငါးပါးကမြင်ပြီးမပြင်းပါပါကြားပြီးမပြင်းပါပါဗျာအပြစ်ကိုတည်တော့ခိုင်းနေမြဲတယ်လို့ယုံမလားမယူပါဘူးဗျာသာသနာတိဖြစ်မကြုံဘူးကျုံပါဗျာနောက်ခန္ဓာအစားထိုးတာတည်တော့ဘဝပြည့်တယ်လို့ယုံမလားမယူပါဘူးဗျာအိုးစေတော့အယူမကြုံဘူးကျုံပါဗျာခန္ဓာ၅ပါးခန္ဓာ၅ပါးလားအမှန်တည်းတက်္ကာတိတို့ပြုတ်တယ်နော်မှန်ပါဗျာသာသနာတိဒီဥစ္စာတိတက်္ကာတိတို့ပြုတ်တော့တောတာပန်ပေါ့မှန်ပါဗျာတောတာပန်ဖြင့်ချမ်းသာစိတ်ကိုရပြီမှန်ပါဗျာ
ါဗျာဘလောက်ဒီချမ်းသာတယ်လဲစိတ်သိပုံမကောင်းပါဗျာမမကြီးတပြည်လုံးမရှိတဲ့ရှင်မကျောက်တန်ပရမဆိုင်းသပါတပြည်လုံးရှိတဲ့ပစ္စည်းနဲ့တမိတ်တဖို့ရတဲ့အတိညာနဲ့လှည့်နေပါမလဲပါဗျာတပြည်လုံးရှိတဲ့ပစ္စည်းကမအိုအောင်တတ်နေရမလဲပါဗျာမနာအောင်တတ်နေမတတ်နိုင်ပါဘူးမတည်ုံတတ်နေမတတ်နိုင်ပါဘူးโอนาติไม่เล่นเนาะครับอเปรก็สึกชาครับอเปรก็แล้วสึกไม่ชาปุเนาะครับติเมตตะโพอย่าเลยอติญญาอเปรก็ล้วยเยล้วยเยไม่เนละฮะเนครับสิสิปูโลเลยเนาะครับเนี่ยเสพพี่แล้วจูซันสะโตตัมปันตระกานาคายังกิจาปีเนน่ะบ่ครับเอ้อนี่เล่นล่ะบ่โลเลยครับเส้นตาเส้นตาดารูปเลยขอเลยเนาะครับจองเลยอินปะตันจูซุจาเอกามาปันฑิตมโหสาโรพญาจีเตียาติปุนัมเบตติสาวะริสาปุนัมเบตนี่มอบุล่ะครับเตียาติปุนัมเบตติลุพุทธะปุนัมเบตนี่เนาะครับเตียาติแล้วหลุได้อื่นเนี่ยเตียาไม่ติหลุละตู่ว่ามั้ยครับครับไม่ติเพิ่นเนี่ยหลุได้กฤษะอวิชชาอุศีล่ะโกครับอวิชชาปิชญาติงขาระโลมอบุล่ะครับปัญญาปิติงขาระเนาะครับทานะกุตุตีละกุตุปัญญาปิติงขาระมอบุล่ะครับปัญญาปิติงขาระลูกขันธ์น่ะไม่ยากครับครับเนขันธ์น่ะไม่ยากครับครับโหนาติล้วกครับครับครับล้วกอู้กว่าเนาะครับติงขาระปานิดาครับครับตุหลอกก็อวิชชาเนาะครับอวิชชาปิเสติงขาระแล้วหมอบุล่ะครับครับเออไอ้เหรอสิทธิ์ปุโลเลยเนาะครับชั้นตาชื่อผู้กว่าล่ะครับผู้กว่าครับกรรมฐาน40อาโททุกข์ทุกข์กรรมฐานอาโทแล้วสมาธิได้ยามเลยส่วนยิ่งสิทธิ์สิ่งต้องตีให้เนะแล้วหมอบุล่ะเออตาเนี่ยเยกิเมียชูโมเปลี่ยนเลยเนาะครับเออสิ่งเนี่ยวุจอกอ่ะจะมาขันนาบ่ครับโอนาติล้วกกันไม่ล้วกครับโหตาโอนาติไม่ล้วกปุเนาะครับชั้นตาชื่อหุกันครับครับญมาติตั้งกงแล้วก็อเปวไม่จักครับญมาปีตะเวนๆผู้สิจองตะชุบๆโหลมอมครับครับสิ่งไม่ชาบุเว่เนาะอปัญญาปิติงขาระสระอเปตะลั้นตัวบ่ชอบเสียมันก้าวล่ะครับๆตัวตะคู่ရှိတယ်ခန္ဓာတရားအာနတ္တတရားတရားသစ္စာတရားပြိဿသုတ်ပတ္တိယကိုဟောသူပြောသူမရှိဘူးဆိုရင်ကိုလာခဲတဲ့လမ်းပုံညာပိသင်္ခါရတော့မှာပေါ့ပါပါဗျာပုံညာပိသင်္ခါရပါမပြုတ်ဘူးဆိုရင်အပေတလန်းသွားပါပါဗျာကိုလာခဲတဲ့တရားလာခဲတာနော်ပါပါဗျာသစ္စာတရားခန္ဓာတရားပြိဿသုတ်ပတ္တိယကိုဟောသူပြောသူရှိရင်เตียงาบติมณีผู้จูซาอัถุพอไม่ก้าวล่ะก้าวครับเอ้อตาลูเลยเนาะก้าวเอ้อตาล้วนฉิดดีกว่าจ้าก้าวครับแล้วเตียนาได้ตอกแล้วขันธาติผู้ลูเลยเนาะก้าวทิศาติผู้ลูเลยเนาะก้าวทิศาทุบไปจองจูติผู้ลูนี่ก้าวขันธาไม่ติไม่ชาปุกว่าเนาะก้าวขันธาติได้ปกก็จ้ะเมโลบาเตอเปก็ล้วดดิเนาะก้าวมหานัยมีนี่ผู้ท้ามันเนี่ยတိုင်းတစ်ပါးသွားတယ်လာတဲ့ကဆေတူဘဝလေးနဲ့ဟောမှာရှင်တက်ဒီတွေ့မြင်တဲ့ဒီတွေ့ရှင်နေမြင်ကိုကြောင့်တရားဝင်တစ်စက်ပါတတိမရဘူးပေါ့အဲ့ဒါမြတ်စွာဘုရားရှင်နဲ့တွေ့သစ္စာကြခန္ဓာပတ်တိပြီးတော့မှရှင်ဗျာတိုင်းတစ်ပါးသွားတယ်လာတဲ့ကရှင်နဲ့မြင်တဲ့ဒီနေ့တွေ့တော့တတိတော့ရှင်နေမြင်ကိုကြောက်ရွံ့တော့တရားဝင်တစ်စက်ပါတတိမရဘူးပေါ့အဲ့တဲ့အချိန်မှာတတိတော့ရှင်နင်းလို့တပည့်တော်တည်သွားရင်ဘယ်ဘွားများရောက်မလဲလို့မလျှောက်ဘူးလားရှားပါတယ်ခင်ဗျာသူ့ကိုယ်သူသောတာပန်လို့တည်ရဲ့နော်မတည်ပါဘူးခင်ဗျာသူ့လိုသောတာပန်တည်တယ်နော်မှန်ပါပါသောတာပန်တည်တာနာမတည်တာပယ်သေးတဲ့တရားသူပယ်နေပြီဘုကွယ်မှန်ပါခင်ဗျာမြတ်စွာဘုရားကတည်တယ်မှန်ပါမာနမင်းကြီးငါပြဥမာလေးနဲ့ပြောမယ်ခေါ်မယ်တိထားတယ်နော်မှန်ပါခင်ဗျာထောဘက်အိုးကြီးကိုထောဘက်ရှိရီထက်ဂိင်္ဂာမြစ်ကိုကူးသွားမှာပေါ့လန်းတွေးတော့ရေလေတော့ရောက်တဲ့ကဒူစီတွေငုတ်ခဲနေထိကြိုက်ပြီးတော့ကွဲမသွားဘူးလားကွဲပါဗျာကွဲတော့ထောပါအကြီးကပေါ်မလားမြုပ်မလားပေါ်ပါဗျာပေါ်မလားမြုပ်မလားမြုပ်ပါဗျာမြုပ်မယ်မြုပ်သွားမယ်နော်အဲ့ဒီအိုးထဲမှာထည့်တဲ့ထောပဲစီတွေကြောက်တော့မြုပ်မလားပေါ်မလားမာနမိရဲ့ခန္ဓာကိုယ်ကြီးစကောင်းဆုံးတဝလို့ဆိုတဲ့ခန္ဓာကိုယ်ကြီးရှင်နေရင်ပြားသွားမှာပေါ့မပြားอยู่ဟုတ်လားပြားပါဗျာအတိဉဏ်လေးရတော့ကထောပဲရှိပမာဏခတ်တို့လွဲ့ရလွဲ့ရမနေလားဟဲ့ပြားပါဗျာဤပမာဏကမေ့တာတော့အပင်မကြဘူးကွယ်ပြားပါဗျာကြောက်စာမေ့ရင်ကြောက်စာကောင်းတာနော်ပြားပါခုမေ့တာတော့အပင်မကြဘူးပြားပါဘယ်တော့များထင်ရှားနေလဲကြားပြားပါဗျာ
သက်္ကာရီတိပြုတ်တဲ့ပုဂ္ဂိုလ်အဲ့လိုစိတ်ရှာတယ်ကွယ်နော်အဲသစ္စာမသိခန္ဓာမသိသီရိဓမ္မတော့ကမင်းကြီးတို့ဒါနာဖက်ကရှာရင်ရှာတယ်နော်သီလဖက်ကလည်းရှာရင်ရှာတယ်နော်အနာဝတ္တအင်းဆိုတာလူသူလေးပဲမရောက်နိုင်ဘူးပေါ့အဲမနဂါဒီဝုံမန်းနေစောင့်ရှောက်တယ်နော်နဲ့ဒီကတနေ့ကိုရှစ်ထက်ရှစ်တန်းပို့ရတာသီရိဓမ္မတော့ကမင်းကြီးကိုလေဒါသီလတော်တွေပဲမုံတော့ကစင်သာနော်ကြသူလူခဲ့တက်ကလာရေတို့မောင်းဖလောက်လူခဲ့တယ်နော်ရေကံမောင်းဖလောက်လူခဲ့တယ်စီရီပောင်းဖလောက်လူခဲ့တယ်ကြောင်ပောင်းဖလောက်လူခဲ့တယ်ဉာဏ်ခန္ဓာပောင်းဖလောက်လူခဲ့တယ်နည်းတယ်ကုသိုလ်တွေမဟုတ်ဘူးနော်တနေ့တနေ့သိဆုံးသွားတာပေါ့မကျဲမှဖြစ်တော့သိဆုံးသူပြည့်တဲ့ကုသိုလ်တရားကိုတတိယရဲ့လားဖရာတည်ခဲ့တာတတိမြရေတို့ရေကံလူခဲ့တာတတိမရဘူးနော်မောစေဦးစီတော့ဝင်ပြောအပယ်လေးအောင်မဆယ်ပကြီးမဖြစ်မသွားတော့ဖြစ်ပါပါဗျာတေဂာတိတမပြုံးစိတ်မချဘူးနော်ကေတာနာဘက်ကရှင်ကြီးတိရိတမတော့ကပြီးမိတဲ့ပုဂ္ဂိုလ်ရှိရလားရှိဘူးကွယ်နော်ဆိုတော့သူ့မှာသာတော်မင်းသားတိရိသိမ့်မိတ်တာကပရိတန်ဒီတာပတ်တာရမ်းတော်ဒီအနာကိုသွားပါခင်ဗျတော်ကိုယ်ခန္ဓာကိုကြည်စမ်းလို့တိရိမပေးဘူးလားပေးပါဗျာသူ့ကိုသူငွေဖြစ်တယ်လို့သိရလားကြည့်တော့မွေဖြစ်တာတိပြီနော်ထိတ်လန့်သွားတော့တာပေါ့တရဝတိဖမ်းမယ်ကြိုက်မယ်စားမယ်ညှို့မယ်ဆိုအပေသွားတော့မှာနော်ငရေကိုကြတော့မှာနော်ငရေကြခါမတိုက်တော့ဘူးပေါ့အဲ့တော့ကပြည့်တော့ကြောက်လန့်ပြီးတော့မှာအစားမစားဘူးအစားပြက်ရင်ရက်ခံတည်သွားတော့ကုသိုလ်စိတ်လေးနေတင်းအောင်လက်ပြီးမှာတန်းနဲ့သာသွားဖြစ်တယ်ကြာခေါင်းလေးတော့တော့ကအပေလေးရောမှာဆက်ပြီးအဖြစ်နဲ့ခံရတယ်နော်အဲ့ဒါသတိထားဖို့မကောင်းလားအင်းကုလေမာလာတဲ့လူတိုင်းကိုကြားကြည့်စမ်းအင်မတန်အပြည့်ကြီးတာဗောသတိဆန်တက်တာတဲ့အပြည့်မကြီးဘူးလားကြီးပါဘူးမြတ်စွာဘုရားရှင်ရဲ့တွေ့သေသာခန္ဓာတာပြိစ္ဆာတုပ္ပတရားကိုကြားရတာတမိတ်တပေါ်ပြလားမရပါဘူးလူတက်ပြီးရင်တော့မတတ်ပါဘူးဆေးပြီးတော့ကြိုးစားတော့သောတာပန်သရဂနာရက္ခိစ္စာမပြီးတော့ကြီးပါဘူးသူပြည့်တဲ့အာကုတုတွေအကျိုးပေးခွင့်ရတဲ့မရပါဘူးအကုန်လုံးဟောတိကံဖြစ်သွားတာသူတို့ဆိုတဲ့ကာတိပြုတ်ဖို့အရေးကြီးတာဗောတဲ့ကာယတဲ့ကာယဘယ်တရားတွေလဲစိတ်သိပေါ်မကောင်းဘီရိကသုံးကိုချုံးကြည့်တော့ခန္ဓာ၅ပါးဗောဤခန္ဓာ၅ပါးတဲ့ကာယလို့မဟုတ်ဘူးလားသူတွေငါတွေလားတဲ့ကာယတော်တော့ငါလို့ယူအောင်မလားမယူပါဘူးသူလို့ယူအောင်မလားယူပါဘူးဒိဋ္ဌိမပြုံလားယူပါအဲ့ဒါဒိဋ္ဌိပြုတ်ဖို့အရေးကြီးတာနော်ဒါကြောင့်နေ့စဉ်တော့ခန္ဓာဖွဲ့တယ်သစ္စာဖွဲ့တယ်နော်အဲ့ဒါခန္ဓာဖွဲ့ဖို့အရေးကြီးတယ်သစ္စာဖွဲ့ဖို့အရေးကြီးတယ်မရသေးတဲ့ပုဂ္ဂိုလ်ရလည်းရပိသပလင်ခိစ္စာပြောမြေစီပေါက်ကစမန္တော်ဒွါရတိမှန်မှန်လေးခန္ဓာဖွဲ့ကြThank you.
ထောက်ဒွါရခန္ဓာဖွဲ့ကြည့်တော့လူအစာသားနဲ့အစာသားဗြဟ္မာအစာသားတိရစ္ဆာန်အစာသားပြိတ္တအတူရကေအစာသားတွေ့ရလားခန္ဓာ၅ပါးတွေ့တယ်လူနဲ့ဗြဟ္မာတက်တော့မတွေ့တာရှိလို့လားမရှိလို့လားမရှိပါဘူးမရှိရင်လူဆွေနဲ့ဆွေဗြဟ္မာဆွေဆွေတယ်လို့သိတယ်နော်မရှိပါဘူးတွေ့တဲ့တရားကလူနဲ့ဇမလခန္ဓာ၅ပါးတရားပြောတော့ကိုမဆက်ကိုမဆက်တော့တရားတွေ့တယ်မဟုတ်ဘူးနော်ခန္ဓာမဲတွေ့တာပေါ့လူနဲ့ဇမတက်တော့မတွေ့တာမရှိလို့ဆိုတာထင်ရှားတယ်နော်မရှိရင်ဘလို့ဆွဲမှာလဲရှိတဲ့ခန္ဓာကလည်းပြန်ရှိစစ်ပို့လို့တယ်နော်ယူပက်ခန္ဓာကြီးကဖဲ့သဘောရှိတယ်နော်ဝရณะခန္ဓာဖက်သဘောရှိတယ်နော်တင်ညက်ခန္ဓာဖက်သဘောရှိတယ်နော်တင်ခါရခန္ဓာဖက်သဘောရှိတယ်နော်ဝိညာဉ်နဲ့ခန္ဓာဖက်သဘောရှိတယ်နော်ဤခန္ဓာ၅ပါးကမြင်ပြီးရင်ပြည့်ကြားပြီးရင်ပြည့်နားပြီးရင်ပြည့်စားပြီးရင်ပြည့်ကြည့်ပြီးရင်ပြည့်သိပြီးရင်ပြည့်ဆိုတော့အစွဲခံရတာမှန်ပါဘူးလူနဲ့ဓမ္မတတ်တော်ကအစကဒီလိုမရှိကြောင့်စွဲကြလို့သိတယ်နော်မှန်ပါဘူးရှိတယ်ဆိုတော့ခန္ဓာကဖြစ်ပြီးတော့မပြည့်အစွဲခံရလားမှန်ပါဘူးတို့ဆိုတက်ကတိတိပြုတ်တာပေါ့မှန်ပါဘူးဒါတက်ကတိတိပြုတ်ဖို့အရေးကြီးတယ်နော်မှန်ပါဘူးအမှန်တည်းတော့အမှားပြောက်တာကိုကိုယ်အဲ့ဒါ၆တော်ရမှာအကြောင်းတက်ဆိုင်နဲ့တက်ဆိုင်နဲ့သတိပြုရမယ်နော်အဲ့တော့တရားထိုင်နေဆိုတဲ့အခါမိမိကအတ္တဘတ္တသမာဓိထူထောင်တဲ့နေရာထွေလေတိဝင်လေတိပေါ့စိတ်စိတ်ပေါ်မကောင်းတောင်ရှေးရှာတော့တမလို့ဒီဟောတယ်နော်
တဏိတယောင်လေးတဲ့အောင်တော်ပင်ဖောင်းမှုရာဖြစ်ပံဖြစ်ပေါ်လာကပင်ခါခွေဝင်ဝါရောခင်အောင်ဉာဏ်အမြင်ဆက်သတိပိုင်ပြီပင်နာမမြဲပင်ရှိရဲ့ပင်နာထဲငါမပါဖောင်းဖောင်းကြွကြဖြစ်ဖောင်းကြောင့်ဝါရောခင်အောင်ဉာဏ်ရှင်တော်အသတိထားရင်ဖောင်းနာမမြဲဖောင်းရှိရဲ့ဖောင်းနာထဲငါမပါတဲ့နော်မှန်ပါဘူးဝါရောတယ်လို့တိဖို့မလိုလားလိုပါဘူးပါဖောင်းနာလားဝါရောလဲပါရောပါပါဘယ်ဖောင်းနာလားဝါရောလဲပါရောပါပါဝါရောကပရမတ်နော်ပါကပြင်းညက်နော်ဝါရောကပရမတ်နော်ဘက်ကပြင်းညက်စီစီဘုံမကောင်းပါပါလွေးချစ်တယ်နော်အဲ့လိုဆိုတော့ကအမှန်တည်းတော့ပဲ့လို့ယိုးမလားပါလို့ယိုးမလားစဉ်းစားတော့ဝါရောတဲ့ဘက်တွေ့မယ်နော်ဝါရောလည်းတိတာဒုမာနတာရဝင်တာရဝင်ခြင်းကနန်တရားမရဝါရောကယုတ်တရားမြတ်ညောင်းနှစ်ပါးသူတို့လည်းလာဖို့မကောင်းပါဘူးကဲခြေတွေလေးတွေ့သေးရတယ်မတွေ့ပါဘူးအဝိဇ္ဇာမြေလုံးနဲ့တွေ့ကြည့်တော့ခြေတွေလေးတွေပေါ့လူတဲ့ဓမ္မတက်လွာပေါ့အဝိဇ္ဇာမြုံလေးနဲ့ကြည့်လိုက်တာနော်ဝိဇ္ဇာမြေမြေပန်းကြည့်တော့ခန္ဓာ၅ပါးပေါ့နာနဲ့ယုတ်ပေါ့အဲ့လိုလေးလာဖို့မကောင်းပါဘူးနှလုံးသွေးမှားတာနဲ့မှန်တာနော်ဝိဇ္ဇာမြင့်မှန်တက်ကြည့်တော့ခန္ဓာ၅ပါးပေါ့အနိစ္စတရားပေါ့ဒုက္ခတရားပေါ့အနတ္တတရားအဝိဇ္ဇာမြင့်လုံးတက်ကြည့်တော့ပုဂ္ဂိုလ်တက်သွားပေါ့လူနဲ့ဇမာပေါ့လူချမ်းသာနဲ့ဆက်သာဇမာချမ်းသာပေါ့အဲ့လိုလေးလာဖို့မကောင်းတော့အဝိဇ္ဇာမြင့်လုံးတက်ကြည့်ပြီးတော့ခြေလေးအင်္ဂါမပြောက်ဘူးနော်ဝိဇ္ဇာမြင့်မှန်တက်ကြည့်မပြောက်တာအမှန်တည်းမှာအမှားပြောက်တယ်လို့မဟုတ်ဘူးလားအဲ့ဒါလွင့်အချက်တွေကြွကြရတာတိပ္ပစ္စပါလေးပါကိစ္စမေတ္တခဏလို့မဟုတ်ဘူးလားခန္ဓာတိဖို့လိုတယ်ခန္ဓာတိကိုထင်နိုင်တွေ့သေးရဲ့နော်မတွေ့ပါဘူးမတွေ့လည်းရှိတော့လားမရှိတော့လားရှိတော့ပါဘူးမရှိရင်ဘယ်လိုဆွဲမှာလဲလေ့လာကြနော်တဲ့တစ်ခါပြန်ပြီးတော့ရှင်းသိကြအောင်ရောလူထင်လို့ဖျားပေးတဲ့ဉာဏ်နဲ့နဲ့ရှမ်းပြားကချီးပြားချီးပြားကရှမ်းပြားအလူလုံးဘလူလုံးသင်္ဆန်းကြည့်နော်มาได้ตบไม่ตื่นครับครับตะนี้อ่ะเพียงเปาะดาไม่ตื่นครับครับมาดาปฏิบ่มาครับเปาะดาปฏิบ่มาครับมาดิเปาะดิรู้ติดาตุงาละกายวินกายวินครับกายวินญ์เนาะครับกูอ่ะนันเตียไม่อยากครับมาดาเปาะดาก็ยุบเตียไม่อยากครับแนวน่ะบ่าบ่ลูละแน่นี่ครับครับเห็นเนาะรู้โลไม่เห็นน่ะใช่มั้ยฮะสิเดียวโลไม่อยู่ล่ะใช่มั้ยอกูตื้อล่ะหลูเห็นโลกันตัดจิตามาล่ะนี่ปล่อยล่ะตื้อเห็นเนาะมาเลยปล่อยได้ตีล่ะจุงาละกายวินกายวินยังก็แหนเตียไม่อ่ะใช่มาล่ะปล่อยได้ยุคเตียไม่อ่ะใช่แนวน่ะป่ะหลูละแหนนี่ก็ใช่มั้ยฮะหลูไม่ตื้อล่ะสิโลละไม่ใช่ล่ะไม่ใช่มั้ยฮะไม่สิยังบ่รู้ซ้วยมาเลยใช่มั้ยฮะแหนโหซ้วยจิเนาะโยมเตียจิอ่ะผ่องเปลี่ยนนี่တော့ไม่เปลี่ยนนานเตียก็ตีပြီးတော့ไม่เปลี่ยนอะซ้วยขันแห่ล่ะซ้วยไม่ขันรู้กวยရှိတယ်เตียก็อซ้วยขันแห่ล่ะเออไอ้หลูนี่ล่ะพ่อหมองก้องล่ะตีมาเปลี่ยนน่ะเนาะไม่ตีเปลี่ยนบ่ล่ะนานยุคโลตีหลูโลขอนานยุคโลตีแน่โลขอนานโลตีจะมาโลขอแนวโลติอภิโรธก็อเมโรธขอแนวโลติตาโลขอตะมีโลขอบ่สิสิบ่มองครับขอดาญัสสาพยาเปไม่เปครับญีรอานันทาโลบ่ขอล่ะตาโรยาหุล่ะโลบ่ขอล่ะฉิตะมีฉิตาโลโลบ่ขอล่ะญัสสาพยาเปไม่เปครับนะตะมุติติสสาเนเนขอได้เปล่าได้เนาะอีเยปรมัตตาสิสสาเปก็แหนเนยุบบ่အဲแนวလို့တိဖို့မလိုဘူးနော်ခေါ်တာခေါ်တယ်လူမရှိဘူးแนပြီပုဂ္ဂိုလ်တတ်တာမရှိဘူးဆိုဘယ်လိုဆွဲမလဲခေါ်တော့မခေါ်ဘူးလားမရှိဘူးလို့တိခေါ်ပါအခေါ်ခန်းတဲ့ကိစ္စလဲแนရုပ်ပြန်ပါနော်แนလို့တိလူလို့ခေါ်แนလို့တိแนလို့ခေါ်แนလို့တိဇမာလို့ခေါ်แนလို့တိသားလို့ခေါ်သမီးလို့ခေါ်အဖေးလို့ခေါ်အမေးလို့ခေါ်ဘောလေးလာဖို့မကောင်းလားအဲ့ဒါလွဲအချက်ကြီးကွယ်နော်ตาเทนาเนี่ยอายุสะโอสีสิบโหลเนี่ยลูลุไม่เทนพุล่ะเทนมาครับชื่อเดียวลุไม่อยู่ล่ะอยู่ครับตื้อแต่ลูละไหนเนี่ยนานเยอะครับตาชื่อลุไม่ตื้อล่ะไม่ชื่อครับไม่ชื่อเองเปรุซ้วยมั้ยซ้วยครับอ๋อช่วยเสียไม่รู้พุเนาะ
ယ်။အဲနောင်လို့တိဖို့မလို့နော်။သိပါဘူး။ခေါ်တော့လူလို့မခေါ်ဘူးနော်။ခေါ်ပါတယ်။ယ်လူကမရှိဘူးနော်။မရှိပြင်းရက်ကလူနဲ့တမတက်သွားလို့မောဘူးနော်။သူကရှိပါမရှိတယ်ဘယ်လိုဆွေးမလဲ။ဆွေးရမရှိပါဘူး။နောင်ကလည်းအဆွေးခံရလား။မခံပါဘူး။အနစ်္စာမျိုးဒုက္ခမျိုးအနတ္တမျိုး။မှန်ပါဘူး။အဲလိုလေ့လာဖို့မကောင်းလား။မှန်ပါဘူး။တိမှပင်နေတာနော်။မှန်ပါဘူး။ဒါလွန်ရေးစိတ်တွေဘော။ဒါကြောင့်တော့ခန္ဓာကိုယ်ကြီးကကောင်းဆုံးတကောလုံးလေ့လာကြည့်နော်ခန္ဓာတိဘောအာနာတိဘောတက်ကိုတိဘောသစ္စာတိဘောပရိစ္ဆာတို့ပဲကြောင်းကျိုတိဘောလို့ရင်းပြလူထင်းလို့သားလေးထင်းလို့တပည့်ထင်းလို့နဲကြည့်လိုက်နော်တမီးတွေ့မလားအနံ့တွေ့အနားတွေ့ပါဗျာသားတွေ့မလားအနံ့တွေ့အနားတွေ့ပါဗျာအနံ့မဲတွေ့တယ်နော်ထင်းတော့သားပေါ့တမီးပေါ့တွေ့တာကအနံ့မဲတွေ့တယ်အနဲ့လို့နဲပြီးတာကာနဝဉ္ဇဉ်ကနဲတရားမရရပါဘူးကာနအကြည်နဲ့အနဲ့ကယုတ်တရားမရရပါဘူးနောင်နပါပေါ့မှန်ပါတာနာနဲ့နေနာနဲ့ရောပါတပီလာနဲ့နေနာနဲ့ရောပါကဲနောက်ပဲတွေ့တယ်နော်မှန်ပါကဲခေါ်တော့မခေါ်ဘူးလားခေါ်ရပါဘူးတပီလို့ခေါ်တာလို့ခေါ်နော်မှန်ပါကဲတွေ့တာကတာလာနဲ့နေရောနာနဲ့ရောပါတပီလာနဲ့နေရောနာနဲ့ရောပါတို့ဆက်ဆွဲရလို့သိရတယ်မလိုပါဘူးအဲ့ဒါလိုတာကွာဝိညာဉ်သူစိစာနဲ့သာခေါ်ရတယ်နော်မှန်ပါဘူးမတမုတ်လဲရှိတမုတ်ရှိဉာဏ်ရုပ်ပေါ့မှန်ပါဘူးဖယ်ပုံဖယ်ရှိလာလဲအလေးစားဒုက္ခအနတ္တနဲ့ရှိတာပေါ့မှန်ပါဘူးလေ့လာဖို့မကောင်းလားမှန်ပါဗျာဒါအလေးစားဒုက္ခအနတ္တအလေးစားတရားဆိုချမ်းသာတဲ့တရားနဲ့ရှင်းနေပြန်ရှင်းပါဗျာရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခလို့ဒုက္ခပါဗျာဒီဒုက္ခတရားကိုပယ်သူညာရှိရဲ့လားမရှိပါဘူးတက်တော်အလိုတို့လက်ကလားမရှိပါဘူးအကျက်တို့ပါရဲ့လားအနတ္တလို့မောမလားအနိစ္စဒုက္ခအနတ္တတွေ့တယ်နော်ပွားလို့သိတာအနိစ္စတရားတွေ့တဲ့ကနောင်တွေ့သေးလားဒုက္ခတရားတွေ့တဲ့ကနောင်တွေ့သေးလားအနတ္တတရားတွေ့တဲ့ကနောင်တွေ့သေးလားသိရနာပညာနောင်ကိုတွေ့တဲ့ကလူနဲ့သမားတွေ့သေးလားပုဂ္ဂိုလ်သတ္တဝါတွေ့သေးလားမြို့ရွာတိုင်းကြီးကတွေ့သေးလားညာတပညာအနိစ္စဒုက္ခအနတ္တတန်ကိုတွေ့သိရင်တိရဏပရိညာအနိစ္စဒုက္ခအနတ္တဆိုတော့ဖြစ်ပြီလို့မောလို့ဟောပါဘာသစ္စာဒုက္ခသစ္စာပါဆင်းတာလည်းတရားလားရှင်းနေပြီရှင်းတယ်လို့အမှန်သိရင်လူချမ်းသာနဲ့ချမ်းသာပြမကနှလုံးသွင်းမှားတဲ့အဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်သူနဲ့သာသာတဖြစ်တယ်တဏှာလောင်းမလားသူ့ဘာနဲ့လောင်းမလားကံလောင်းမလားပိဿတုတ်ပတ်သုံးမျိုးမပြတ်နောက်ခန္ဓာဇတ်မတင်လားမရောတာသူတို့သက်သက်ရှာတိပုလို့တာပေါ့မရသေးတဲ့ပုဂ္ဂိုလ်ရလုံးရပိသပုံလုံးခိစ္စပြI'm not a big fan of that.
္စာလေးပါးတိမသောတာပန်သစ္စာလေးပါးတိမသရဂံသစ္စာလေးပါးတိမအနာဂံသစ္စာလေးပါးတိမယန္တာနော်မှန်ပါဗျာသစ္စာလေးပါးကမတိသောတာပန်ဖြစ်ပါဘူးမဖြစ်ပါဘူးသောတာပန်မဖြစ်ဘုရားယန္တာဖြစ်ပါဘူးမဖြစ်ပါဘူးသောတာပန်ကစရင်ကြာလာမှန်ပါဗျာသစ္စာလေးပါးကမတိတာဝိညာဉ်ပါဗျာခန္ဓာ၅ပါးကမတိတာဝိညာဉ်ပါခန္ဓာ၅ပါးတပါးပါးပုံမှာလူနဲ့တမတက်တော်လို့နှလုံးသွင်းမှားတာဝိညာဉ်ပါဗျာနှလုံးသွင်းမှားတော့လူရှင်တာဘယ်လိုလဲတဏှာပါဗျာမရရင်မหนีဘူးလို့စွဲလန်းတာဝိညာဉ်ပါဗျာအဝိဇ္ဇတဏှာဥပါဒံဤ၃ခုသစ္စာဖွဲ့တော့ဘာသစ္စာလဲသမုဒိယသစ္စာပါဗျာလူလားသမုဒိယသစ္စာသမုဒိယသစ္စာပါဗျာနဲ့လားသမုဒိယသစ္စာသမုဒိယသစ္စာပါဗျာယမလာဒုမြတ်သစ္စာသမုဒိယသစ္စာပါဗျာ။တားရီတမိတယ်လားဒုမြတ်သစ္စာသမုဒိယသစ္စာပါဗျာ။ဒုမြတ်သစ္စာတော့အမှန်တိဒုမာကတိလာလားမေကသစ္စာ။မေကသစ္စာကတိလာနော်။မှန်ပါဗျာ။သမုဒိယအကျောင်းဖြစ်တာအကျိုးခံတာမပေါ်တာ။ပေါ်ပါဗျာ။ပေါ်နေတာလူလားခန္ဓာ၅ပါး။ခန္ဓာ၅ပါးပါဗျာ။နတ်လားခန္ဓာ၅ပါး။ခန္ဓာ၅ပါးပါဗျာ။ယမလားခန္ဓာ၅ပါး။ခန္ဓာ၅ခန္ဓာရတဲ့ပုဂ္ဂိုလ်ဟုဆိုအိုနာတိလွတ်ခဲ့လားမလွတ်ပါဘူးဗျာ။ဘာဒိဋ္ဌာန်လဲ။ဒုက္ခဒိဋ္ဌာန်ပါဗျာ။လူချမ်းသာလားဒုက္ခဒိဋ္ဌာန်။ဒုက္ခဒိဋ္ဌာန်ပါဗျာ။နေချမ်းသာလားဒုက္ခဒိဋ္ဌာန်။ဒုက္ခဒိဋ္ဌာန်ပါဗျာ။ယမချမ်းသာလားဒုက္ခဒိဋ္ဌာန်။ဒုက္ခဒိဋ္ဌာန်ပါဗျာ။ဒုက္ခဒိဋ္ဌာန်တော့အမှန်ပိုင်းခြားသည့်တာမာတိဒိလို့ပြောဘူးလား။ဟုတ်ပါဘူးဗျာ။လူချမ်းသာနေချမ်းသာယမချမ်းနှလုံးသွင်းမှားတဲ့မိစ္ဆာတိဒိမချုပ်လား။ချုပ်ပါဘူးဗျာ။အမှန်တည်းတော့အမှားမပြောင်းလားပြောင်းပါပါဗျာတဏှာလာတည်ရင်လားပြောင်းပါပါဥပါဒံလာတည်ရင်လားပြောင်းပါပါကံလာတည်ရင်လားပြောင်းပါပါပရိစ္ဆာသုတ်ပတ်သုံးရုံးမပြတ်ပြောင်းပါပါတို့ကြည့်ဖတ်တဲ့ဘောင်တို့ကြည့်ဒီဘောင်နဲ့တို့ကြည့်ပေါ့အဲ့ဒါတို့တို့လို့သူ့ကိုမြင်ရတယ်ရေစဲလီးတယ်ဆိုရင်ဝိဇာလုံးလို့ဖြစ်ပြန်လားမဖြစ်ပါဘူးဗျာသမုဒိယဖြစ်နော်မှန်ပါဗျာသူ့ကိုမြင်တာမြင်ပြင်းကတ်တယ်ဆိုဝိဇာလုံးလို့ဖြစ်ပါမှာမဖြစ်ပါဘူးဗျာဒါဒေါသကိရိတာပေါ့နော်အဲဥပ္ပေကဝေဒနာမျက်စိမှာပေါ်သည်လို့မဟုတ်ဘူးနော်သောမနတာဝေဒနာစိတ်မှာပေါ်သည်ဒေါမနတာဝေဒနာစိတ်မှာပေါ်သည်မဟုတ်ဘူးနော်စိတ်မှာဖြစ်တာအဲ့ဒါစိတ်ကပြင်းညံ့အောင်ပြုတာခန္ဓာကိုမြင်တာဟုတ်ကဲ့လားမဟုတ်ပါဘူးအဲ့လိုလိလာဖို့မကောင်းလို့အဲ့ဒါအရှိန်ပစ်ခန္ဓာဆိုချောင်းတဲ့မြစ်တဲ့မဖြစ်ရေမြုပ်ကြီးကဲ့သို့ငြိစာပြဥမာပေးပြီးတော့မဟောလားဟုတ်ပါဗျာရေမြုပ်ကြီးဘလို့ပဲကြည့်ကြည့်လင်းနဲ့ကန်ဆက်ကြည့်နော်လင်းညှိုးနဲ့လင်းမှာပဲထီသွားမှာပေါ့ဟုတ်ပါခုခံရဲ့လားဟုတ်ပါဗျာဒါအနှစ်သာရမရှိဘူးကွဟုတ်ပါလင်းလာဖို့မကောင်းလားဟုတ်ပါဗျာအခုမိမိနေတဲ့ခါမှလည်းလေးတက်ပြီးတော့မှနှာစည်းဓာတ်တွေချောင်းဝင်ဆောင်းခါရရတယ်မဖြစ်ဘူးလားဖြစ်ပါဗျာခေါင်းမူခေါင်းကိတ်တယ်မဖြစ်ဘူးလားဖြစ်ပါအနှစ်သာရရှိလို့လားမရှိလို့လားမရှိဘူးအဲ့လိုလဲစဉ်းစားဖို့ကောင်းတယ်နော်တခါစူးစူးလာတယ်မရှိဘူးလားရှိပါရဲ့ဗျာအနှစ်သာရရှိမရှိအဲ့လိုလေလာဖို့လို့လေခြေခြေစကောင်းတော့တော်လို့တခုပါသုံးမကြတဲ့တရားကြီးအဲ့လိုသိသူ့ပေါ်တွေ့တာရလို့သိရဲ့တွေ့တာပြမလို့တော့ဘူးနော်အဝတ်စားလာအရှိလုံရင်တော်ပြီနော်စားတော့ကလည်းပက်ပြင်းတော်ပြီနော်နေတဲ့အဆောက်ကလည်းမိုးလုံးနေလုံရင်တော်ပြီအဲ့ဒါနဲ့ချစ်တယ်ဝယ်နော်အဲ့လိုနှဲချက်ရလို့သိရဲ့မလို့ဘူးပေါ့အဲ့ဒါတိမပင်နေတာနော်တိပဲစမှာလေးပါးကိစ္စမေတ္တကနာလို့မဟုတ်ဘူးလားဤညာရောက်ကျိုးစားအထုပ်ပေါ့မှန်ပါဗျာစဉ်းစားဖို့လိုသေးတယ်နော်ရှိထိကြမိုးရှာတော့ပြောပြီးဘယ်လိုဥမာပေးလဲလို့
မနေ့ပိုင်းလမ်းလျှောက်သွားတာပေါ့လမ်းလျှောက်တော့ဆိုင်တဲ့ဂုံဂုံယုံဆိုင်ပေါ့နော်ဆောင်းဝက်ကိုလိုချင်တာကိုရာကြီးတော့ဆောင်းဝက်ကြည့်တော့ချမ်းနေတယ်လေချမ်းလာပေါ့အဲ့ဒါအေးကြီးလေးသိချာကြည့်တော့သဘောကျတယ်နော်စိတ်သွေးရောင်ပေါ့ကိုယ်ခန္ဓာကိုယ်နဲ့ဟဲ့ကြည့်တာအနေတော်အဲ့ဒါနဲ့ဘလောက်ရရောင်းမလဲမမေ့ရဘူးလားမေ့ရပါဗျာ15,000ပေါ့ပါပါကိုယ့်ရဲ့ထဲမှာပါတော့5,000ပါတယ်ပါပါအဲ့ဒါနေခင်းမှာ10,000လာပေးမယ်နော်ပါပါအကျွေးတိခံပါတယ်ပါပါစစ်စစ်ပုံပုံကောင်းလားပါပါအဲ့လိုဆိုတော့ကသူ့မှာနေခင်းအတွက်ကအတူကြိုက်ပြအထယ်လေးကိုတေးစားအမှတ်သားနဲ့တင်စားရင်နော်ပါပါအဲ့ဒီအိတ်ကက်ထဲမှာပိုလို့ရှိကြိခွန်လေးထည့်ထားလိုက်တာပေါ့ပါပါတင်ညာမတင်းထားတယ်နော်ကျုံနေလေးနှစ်နာရီရောက်လာမယ်နှစ်နာရီကမရောက်ခဲ့ကြက်တဲ့ပုဂ္ဂိုလ်ထုံကြောင်းလိုက်တာပေါ့နှစ်နာရီတော့တိဆိုင်ဦးမော့နှစ်နာရီမထုတ်ခင်ရောက်သွားတယ်နော်ရောက်သွားတဲ့ကသူထားတဲ့တင်နေတာပေါ့အမှတ်တန်းကလည်းအိတ်ကက်ထဲမှာပိုလို့ရှိခွန်လေးပေါ့ရှိကြိပူခွန်ပေါ်တယ်နော်အိတ်ကက်ထဲမှာထိုးထားခဲ့လားဒါဝိညာဉ်သူတိဆာနဲ့သူထားတဲ့တင်ပေါ့နော်မနစ်စားကဆောင်ရတဲ့အေးတဲ့အခါမှာမနစ်စာကြင်တာအေးမနေဘူးလားအေးပါဘူးခုနေခဲ့ကြတော့အေးမလားပူမလားပူပါပါမနစ်စာကသူ့မတ်သားကအထေကတခုမှမရှိတော့ဘူးနော်အပူအေးနဲ့ကြောင်းလဲကုန်ပြီကြားလေလာဖို့မကောင်းလားပါပါဗျာဒါပေရီမြင့်စင်နဲ့ကြည့်ရမနစ်စာကထားတဲ့အတိုင်းမဟုတ်ခွန်းပါပါဗျာမပြောင်းဘူးပေါ့နော်ကိုထားတဲ့တင်ညာကလည်းရှိခဲ့ပူခွန်လေးထည့်ထားခဲ့တာပါပါကိုထားတဲ့တဲ့နေတယ်နော်ကိုထားတဲ့အထယ်ပေါ့ဉာဏ်မျက်စိနဲ့ကြည့်တဲ့ကမနစ်စာကအထယ်ဟုတ်ကဲ့လားမနစ်စာကန့်ကြည့်တာအေးနေတာနော်အခုတော့ပူနေနေမနေဘူးလားနေပါဗျာအပူအေးပြောင်းနေသွားပြီအဲ့တဲ့ရုပ်ကိုမြင်ဖို့လိုတာဗျာနေလာဖို့မကောင်းလားအာနိမိတ်တာအနစ်စာလည်းမောဘူးလားကိုခန္ဓာမှာလည်းအဲ့တဲ့တိဖို့လိုတယ်နော်မြင်သိကြတော့မျက်စိမှာမြင်တယ်မျက်စိမှာချုပ်တာဆန့်ကြည့်တမြင်သားကြည့်ရှားချင်းကမထည့်ဘူးကြားအဲ့လိုလေတာဘုံမကောင်းဘူး။အဲ့ဒီအမြင်ဝင်မှန်ပြီဆိုကမြင်တဲ့မြင်တဲ့နိဗ္ဗာန်တတိုင်းတိုင်းပေါ့။လေတာဘုံမကောင်းလား။ရာယခရောနိဗ္ဗာန်နဲ့ဒေါသခရောနိဗ္ဗာန်နဲ့မောဟခရောနိဗ္ဗာန်နဲ့မောဘူးလား။အဲ့ဒါလွဲချစ်တယ်နော်။သူ့မြဲတဲ့ရည်စည်ကြီးတော့ကိုယ်တွေ့တာမမှန်သိဘူးပေါ့။သူ့မြဲတာမြင်ပြဲကြတယ်ကိုယ်တွေ့တာမမှန်သိဘူးပေါ့။မမှန်သိရင်ကိုယ့်အနောက်ကိုပြန်ပြီးတော့လေတာဘုံမကောင်းလား။အဲ့ဒါလေတာဘုံလို့လေ။စစ်စစ်ကြနော်။ဒီမှာပင်နေတာနတိတော်တော်ဝိရလို့မဟုတ်ဘူးလားမှန်ပါဗျာမြေညာရဲ့တယ်လို့ရှိရလားမရှိပါဘူးဗျာရှိဘူးနော်တတွေ့တွေ့ဆီးဆင်းနေတာမှန်ပါအဲ့လိုလေလာဖို့မကောင်းဘူးမှန်ပါဗျာခုခန္ဓာကိုယ်ရဲ့တတွေ့တွေ့ဆီးဆင်းနေတာနော်မှန်ပါအဲ့ဒါသတိမပြုတ်လို့မသိတာပေါ့မှန်ပါအဲ့ဒါသိဖို့လို့နေကြမှန်ပါဗျာဒီမှာပင်နေတာနော်မသိပင်နေမှာမဟုတ်ဘူးအဲ့ဒါရုပ်စက်နံစက်ကိုသိဖို့လို့တာမှန်ပါမကြည့်ရသဘူးကြားဖို့ထမှန်တယ်ကြားရှိသူကြောကာကြီးကဝိတာခတထေးနဲ့ဓမ္မနိုင်တာမင်္ဂလာလက်ထက်တာမိဘ၄ပါးကလက်ဖွဲ့တာဓမ္မနိုင်တဲ့ဘက်ကလက်ဖွဲ့တော့ကုဒီ40ဝိတာခတထေးဘက်ကလက်ဖွဲ့တော့ကုဒီ40ကုဒီ40ရနော်သူတို့လေးများရသွားတော့တထေးဖြစ်တော့တာကွယ်တထေးဖြစ်သွားနေတော့တကြာဘလုံးမြတ်ကြည့်တယ်လေနော်အဲ့လိုစစ်စစ်ပုံမကောင်းလားအဲ့ဒါနဲ့သူတို့လင်များဖြစ်ပြီးတတိကြီးကခမင်းစားပြီးတဲ့ကမျက်စာပြเจ้าတော်ကိုတွားလေညီရနေလေးတန်တော့ပြန်လာခဲ့တယ်နော်ကျင်ရဖြစ်တဲ့အခုပြောရတဲ့ဓမ္မဒိန်လာကဘုံခွန်ဆင့်အမြင့်ကကြည့်တော့တတိကြီးပြန်လာခဲ့တာမြင်တာပေါ့လဲပြီးတော့တွားကြိုတယ်နော်တွားကြိုလက်တွဲပြီးတော့ပြန်လာခဲ့တာပေါ့အဲတလနလကြာတော့တတိကြီးသောတာပန်တည်သွားတယ်သောတာပန်တည်တာလည်းလက်တွဲမပြောက်သေးဘူးနော်မှန်ပါနောက်တရာကဖြစ်တယ်အဲ့ဒါလည်းလက်တွဲမပြောက်ဘူးပေါ့မှန်ပါ၄က6တော့ကျတော့အနာကဖြစ်သွားတယ်မှန်ပါအဲ့ဒီကသွားပြီးတော့အခါတိုင်းလက်တွဲလို့သွားကြင်တာပေါ့မှန်ပါငါလက်ကိုမထိနဲ့မှန်ပါခက်တီကြီးခက်တီကြီးငါလက်ကိုမထိနဲ့မှန်ပါအဲ့တော့သူဓမ္မတန်ကသူစိတ်ထဲမှာဣတိအန်တသူစိတ်ထဲမှာတန်ပြရဖြစ်မသွားဘူးလားဖြစ်ပါပါအင်းဝစီကံ၄ပါးမှာပိတုဏဝါဆိုသူမှုရဲ့ချက်ကိုဖြစ်ရှိတာလေအဲသူတယောက်က၄ကဲစားလို့ပြောတော့ငါ့ဘုံမှာအထင်လွဲတယ်ရှိမှာပေါ့အဲ့ဒါကိုမတွေးဘူးလားတွေးပါတွေးတယ်
အတန်ငယ်ကြတော့အင်းယောက်ျားတော့မိဒီမနောက်အင်ထောက်ပြုခြင်းလည်းပဲမူပြောင်းတာပေါ့လို့လည်းစဉ်းစားတယ်နော်မှန်ပါတွေးနေတာကြားတယ်တဲ့ရင်မင်းတထေးကြီးတထေးကြီးကျမဖာပြည့်ရှိတယ်လို့မမေ့ရဘူးလားမေ့ပါဘူးဟာအပြည့်ပါမရှိဘူးလေဟာအပြည့်ပါမရှိအခါလေးနဲ့မတူပါလားမောရှိစေတရားရဲ့သဘောကိုတော့မပြောဘူးလားပြောပါဘူးသူကဓမ္မနေနာကတရားသိရင်လားမသိတော့ဖင်သားလည်းမလဲกว่าတရားရဲ့သဘောတည်းနော်အဲ့ဒါနဲ့အင်းစက်တန်းကနေဆိုတော့သူစက်တန်းမှာတန်ကြရတယ်ဖြည့်ပြီးတော့မှရှင်းရမှာပေါ့မှန်ပါဘူးပြောပတ်ဆိုတော့ပြောမှာပေါ့နော်ကဲငါနဲ့အတူနေချင်းရင်မွေးချင်းရဲ့ဥရုံဆက်ခဲ့တော့အဲ့ဒါလိုနေမစုံနေလို့ရတယ်အကျင့်နဲ့မရဖြစ်နေမရဘူးပေါ့နော်အဲ့ဒါလိုနေပစုံနေလို့ရတယ်ကဲတကပြင်းပြီးတော့အိမ်ထောင်အသိပြုမယ်ဆိုနေငါခွင့်ပြုတယ်နော်ငါဖြစ်ကပါတဲ့ကုတွေ40လဲမင့်อยู่ပေါ့ကုတွေ40မပေးဘူးလားပေးပါအိမ်ထောင်ပြုပြီးတော့ခွင့်ပြုတယ်နော်အဲ့ဒါဓမ္မကစဉ်းစားနေအင်းသူတို့ဆိုတော့ကတတိကြီးကတရားပေါက်တာရှိပါဘောဒါတော့သူတရားပေါက်တော့စဉ်းစားနေနော်စဉ်းစားတဲ့အခါသူ့ဘာအခင်မြင်နေပြေးသွားတော့တာပေါ့တထေးကြီးတထေးကြီးကျမတို့မိမ့်မသားတယ်တရားအထုံမရဘူးလားရမလားမမေ့ရဘူးလားမေ့ရပါဘူးတရားဆိုတာမိမ့်မှာရောက်ကြရွေးနေတာမဟုတ်ဘူးကအထုံရလေလို့မပြောရဘူးလားပြောရပါဘူးသူတို့ဆိုတော့တထေးကြီးကကျမကိုပိုင်တာကိုအခွင့်ပြုပါတယ်နော်တရားထုတ်စင်တာပေါ့ဝမ်းသာလိုက်တာကွာဝမ်းသာလိုက်တာလည်းကြားသူ့ဖြစ်ကပါတဲ့ကုတွေလေးစလေတထေးကြီးယူတော့တယ်နော်ဆွဲ့လို့ဒါသူကတရားကြည့်တာမဟုတ်ဘူးတန်ခိုးကပဲရှိသေးတယ်ကြားအဲ့လိုလေလာဖို့မကောင်းအဲ့ဒီကပင်မာမင်းကြီးတိုင်းပြဥစ္စာတော်ရှိတယ်အဲ့ဒီအဲ့ဒီခါကျမှရွှေထန်းစင်နဲ့ဟိုကပို့လိုက်တယ်ကြားလားရွှေထန်းစင်နဲ့မြတ်စွာဘုရားကြောင်းတော်ကိုခုကလည်းရှင်ပြုလို့ပေါ့နော်အဲ့လိုပွဲထဲလို့တွားရတော့တာပေါ့မြတ်စွာဘုရားကြောင်းတော်ရောက်အကျိုးဖြစ်တယ်မမေ့ရဘူးလားမေ့ပြီးခါမှဆံပေတာနော်ဓမ္မဒေနာရဲ့ဆံနှုတ်ကိုလှန်ချလိုက်တာသူကြောကိုမမြင်ရဘူးဆံလို့ကောင်းတော်လေသူကလည်းသူရှည်ကလည်းရှည်တာကိုရှင်မြစ်စီကိုရောက်ကော့ပြီးတော့ထားသွားတာကြားလားအဲ့ဒါပေပြီးကမှတကန်းဝက်ပြီးတယ်ကြားလားအဲ့ဒီခန္ဓာတော့အာနာတော့တဲ့တော့သစ္စာတော့ပြိစ္ဆာတော့ပဲတရားတွေမတင်ရဘူးလားတင်ရပါတယ်တင်ရတယ်နော်အဲ့လိုစသေးပုံမကောင်းလားတင်နေအဲ့ဒါတင်လို့အလင်းက6လောက်ကြားတဲ့ခါကြားမှာဖိမွန်တာကိုသွားတရားထုတ်တယ်နော်ဖိမွန်တာရောက်တဲ့ခါကြတော့နာလလောက်ဆိုတော့သောတာပန်ပြီးတော့တာပေါ့ตรงล่ะเล่นล่ะจ้ะတော့ကသရာဂံဖြစ်တယ်ဗျာပေါ့ငါလား6လားကြတော့အနာဂံအဲ့ဒီနေရာကြာကမှာဩတတိကြီးကအကဲမခံတာတဲ့နေရာကိုတဲ့ကြားလားအနာဂံဖြစ်တော့မွေမွေချင်းချင်းမြင်တော့တာနော်အကဲမခံတာသူသဘောပေါက်တော့တာတော့တပံသရာဂံတော့မကြည့်သေးဘူးနော်ဖြည့်ပြီးတော့ကျိုးတော့ရဲခုစာမပြီးဘူးလားအဲ့ဒါကနေပြီးတော့ခိမန္တကပြန်လှည့်ခဲ့တော့တာနေတတိယစဉ်းစားနေအင်းပြန်လာကလည်းသူအဝက်လှည့်ဖို့ပြန်ခဲ့လို့လားတွေးတော့တာပေါ့တရားပေါက်လို့လည်းမြင်လာတကားကြားလာအဲ့ဒါနဲ့အင်းတရားနဲ့မင်းမှတော်တော်များမေ့ပြင်ရှင်နဲ့ကြိုက်ပြီးတော့သောတာပတိမေ့သောတာပတိဖို့မြင်ဖို့မြင်ပြီးတယ်မမေ့ရဘူးလားမေ့ရပါဘူးသရာဂမိမေ့မြင်ဖို့မြင်ပြီးတယ်မမေ့ရဘူးလားမေ့ရပါဘူးအနာဂမိမေ့မြင်ဖို့မြင်ပြီးတယ်မမေ့ရဘူးလားမေ့ရပါဘူးအထက်ဒီမဲ့အထက်တော့တတိယမပြီးတော့ဘူးနော်အဲ့ဒီမှာဓမ္မနဲ့ရဟန်းသစ္စာပြီးတော့လဲတတိယကျင့်နေတော့တယ်ကြားလားအရင်ရောက်သူကအရင်ရောက်တယ်နောက်မှကျင့်နေတော့တယ်ကြားလားဒါမှဓမ္မနဲ့တန်ကနောက်ကျတယ်ရှေ့ကပေါက်သွားတော့တာနော်အဲ့လိုလေ့လာဖို့မကောင်းလဲစဉ်းစားကြထိထိမင်းမင်းသဘောပေါက်ဖို့ကောင်းတယ်နော်ရှေ့တော့ကရောက်ပြတဲ့ကရောင်းထုံမင်းမှတော့စထုံးကကြားလားရောက်ကြတော့ဖုံလေယုံမေးမှာတော့ဖုံးစထုံးညရဲ့ဘာလဲသွားလာတကမိမင်မကောင်းဆိုးရတဲ့အစဉ်တရေတွေတပိတ်တွေတွေ့တဲ့ကာမှာသူတို့အင်အားကောင်းတာဟုတ်ရောက်ကြလေယုံလေကြည့်ပြီးကမှာသေးသေးလေးဖြစ်အောင်သူတို့နှိမ့်ပြီးတော့အကောင်သေးသေးလေးဖြစ်သွားတာပေါ့တေးသက်ကြအာရောသွားတော့တာမေးမှာတော့လေသူတို့စထုံးကနေပြီးတော့သူတို့ပဲ့ပြီးတော့ကြည့်လိုက်သေးသေးလေးဖြစ်သွားတာနော်အဲ့ဒါလိုရှေ့ကနေထားကြတာကွာကြားရတယ်ဒီစီပေါ်မကောင်းလားတောင်းရောက်ကြတော့ပုံလေးမင်းဝင်စထုံးပေါ့အဲ့လိုရှိရဆန့်ရှိတယ်မထားကြဘူးလားဟုတ်ပါဘူးဒါလေသူ့ညာနဲ့သူသုံးရတာကွယ်နော်အဲ့ဒါဓမ္မတရားဖောင်းများအာရရာကောင်းတယ်လေကြားရလားအဲ့လိုစီစီပေါ်မကောင်းလားဟုတ်ပါဘူးနောက်လာပြအရင်ပေါက်သွားတာကွယ်နော်အဲ့လို
တကယ်ကျိုးစားကမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ကွာကြားလားအော်တိတိမမသဘောပေါက်ဖို့လိုတယ်နော်ဘာကြောင့်မဖြစ်နိုင်လားလဲစည်စည်ပုံမကောင်းလားတကယ်ကျိုးစားပြီးတော့တကယ်လက်လျာမယ်ဆိုခန္ဓာ၅ပါးသလုံးနေဆာလားအနေဆာနေဆာပါဗျာအနေဆာမပြည့်စင်ကြတိချမ်းသာတဲ့ကြားလားဆွေးနေတယ်နေဆာပါဗျာရှင်းတဲ့ကြားကိုဒုက္ခလို့ခေါ်မလားဒုက္ခဒုက္ခနေ့စဉ်နဲ့တကွာရှင်းနေပြနေနေရတာနော်အဲ့လိုအကျိုးပြတဲ့တိကနောင်တပန်သေခန္ဓာမျိုးကိုရချင်းသေးရဲ့မရခြင်းလက်ရှိခန္ဓာမတွေ့တာဘူးနော်ရှင်းတယောက်ကကတ္တမမျက်ဆွယ်ပြလာဥပသကတေယဒါနကုသိုလ်တိရကုသိုလ်နဲ့တေဆုံးသွားတကနဲ့ဒီမှာသွားနဲ့သာသွားဖြစ်တာဗောဘောဓမမျက်ဆွယ်ပြပွင့်တကနဲ့တကကြီးတော့မိတယ်ကြားအဲ့ဒါကပညာဣန္ဒြေအရှင်သာရိပုတ္တရာနဲ့သွားတွေ့တယ်နော်ရှင်ဗျာအရှင်ဗျာဒီတော့ပုံစံလေးမေးပြပြဗျာလို့မပြောဘူးလားပြောပါဘူးတွေ့တုံတော့ကမေးဖို့ပါလို့ခွင့်ပြုတယ်နော်ဒုက္ခဆိုတဲ့တရားနဲ့ဒုက္ခဆိုတဲ့တရားလေးရှင်းပေးစမ်းပါလို့မပြောဘူးလားပြောပါဘူးအဲဒီကတော့နောက်တစ်ဖက်ခန္ဓာရရင်ဒုက္ခလို့အပြစ်မပေးလားပြောပါဘူးနောက်တစ်ဖက်ခန္ဓာမရဘူးဆိုရင်ဒုက္ခပေါ့ပြောပါဘူးဆိုတာခန္ဓာရရင်သမှုတရားကြောင့်ခန္ဓာရမှာကိုပြောပါဘူးမေတ္တာဆိုခန္ဓာရပါမလားရှင်းနေကြတာအမှန်ကြီးသိပေလို့မဟုတ်ဘူးလားဟုတ်ပါဘူးဒါနောက်ခန္ဓာလာအောင်မလားမလာပါဘူးအဲ့လိုလေ့လာဖို့မကောင်းလားဟုတ်ပါဘူးအခုလေခန္ဓာအပြစ်ကိုသိအောင်လို့တရားနာရတာနော်ဟုတ်ပါဘူးခန္ဓာအပြစ်မတွေ့သေးရင်သမှုတရားဖြစ်အောင်မှာပေါ့ဟုတ်ပါဘူးအပြစ်တွေမှာမက်ကဖြစ်တယ်ဟုတ်ပါဘူးသူ့မိနဲ့သူ့ဖို့ကြီးကြားလားအဲ့လိုလေ့လာဖို့မကောင်းလားဟုတ်ပါဘူးအဲ့ဒါခန္ဓာရဲ့အကျိုးပြည့်ကိုသိစားယူပြီးခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာယူပက်ခန္ဓာကရင်နှုံးနဲ့တူတယ်မဟုတ်ဘူးလားဟုတ်ပါဘူးဝေဒနာခန္ဓာရုပ်ပုတ်နဲ့တူတယ်မဟုတ်ဘူးလားဟုတ်ပါဘူးသင်္ခါရခန္ဓာကတန်နေနဲ့တူတယ်မဟုတ်ဘူးလားဟုတ်ပါဘူးသင်္ခါရခန္ဓာနှိပ်ပြောနဲ့တူတယ်မဟုတ်ဘူးလားဟုတ်ပါဘူးဝိညာဉ်ခန္ဓာမြင့်နဲ့နဲ့တူတာပေါ့ဟုတ်ပါဘူးတခုပါအနှစ်သာရမရှိဘူးရှိရဲ့လားမရှိပါဘူးငါးပါးသလုံးအနှစ်သာရရှိရဲ့လားမရှိပါဘူးအနစ်္စာတရားကြီးဟုတ်ပါဘူးအနစ်္စာလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလေခဏဒုက္ခသစ္စာရှင်းနေကြလို့ဘာများရှိသေးလဲရှင်းပါဘူးအဲ့လိုတိပဲဆိုတော့ရှင်းနေပြတော့ပြီတော့အဝိဇ္ဇာချုပ်မချုပ်ချုပ်ပါဗျာတဏှာလာသေးမလားဥပါဒဏ်လာသေးမလားကိရိတဝဲမချုပ်လားချုပ်ပါကိရိတဝဲချုပ်ကာမဝဲလောင်းမလားကာမနောက်ခန္ဓာဇက်မသိဘူးညောတာတဲ့ခိစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲပြီးတာကသေတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်နကွက်ရှင်ကဲအကွက်လည်းဖန်ပါငါလေးလီဤရှိသွယ်ကိုဒီမာယဓမ္မာနုဓမ္မပရိပတ္တိယာဤလောကုတ္တရာတရားဩပါအားလျော်သောရှင်ဝပတိပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဥဇေမိဒုက္ခသစ္စာတိတဲ့ဉာဏ်ဖြင့်ဥဇောပါဤအရှင်ဘုရားဤမယဓမ္မာနုဓမ္မပိပတ္တိယဓမ္မပိပတ္တိယဤသောတရာတရားဤသောတရာတရားဥပါအလျောသောဥပါအလျောသောရှင်ဝပတိပတ်ဖြင့်ဓမ္မပိပတ်တိယဓမ္မတရားတော်မြတ်ကိုဓမ္မတရားတော်မြတ်ကိုဤသေးမိဒုက္ခသစ္စာတိရဉဏ်ဖြင့်ဥပါသစ္စာတိရဉဏ်ဖြင့်ပူဇော်ပါဤအရှင်ဘုရားဥပါသစ္စာတိရဉဏ်ဖြင့်ဤမယဓမ္မာနုဓမ္မပရိပတ္တိယာဓမ္မပရိပတ္တိယာဤသောဂုတ္တရာတရားဤသောဂုတ္တရာတရားဩပါအားလျောသောဩပါအားလျောသောရှင်ဝပတိပတ်ဖြင့်သံဃာသံဃာတော်ရှင်မြတ်ကိုသံဃာတော်ရှင်မြတ်ကိုဥဇေမိဥဇေမိဒုက္ခသစ္စာတိရဉဏ်ဖြင့်ပူဇော်ပါဤအရှင်ဘုရားဤကဲ့သို့ယူလုံအပ်သောဒါနကုသိုလ်ဤနာကုသိုလ်ဘာဝနာကုသိုလ်
ဒိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးညုတ်နံတရားတို့၏မဖြစ်ဝေစွာထုံငင်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုယ်လေးမြစ်ခင်ဖခင်ကျေးဇူးရှင်တို့အား၎င်းနာမတေကသန္တရာမှစ၍တောဆက်ကေဘုသောမြစ်ခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယနိစ္စဆရာသမားတို့အား၎င်းဝိမာတာဝိတာနိစ္စတရားနာရှိဝေသို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းငြိမ်းငြိမ်းတနည်းရှင်ရှင်မင်းတို့အား၎င်းငြိမ်းတနည်းမြမမင်းတို့အား၎င်းဘုံဆောင်နဲ့အင်းဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မာယုံဆောင်နဲ့ဘုံမဆိုးနဲ့ရုပ်ခဆိုးနဲ့အာကာသဆိုးနဲ့တောဆောင်နဲ့ကျောင်းဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့သတုလောကပါဠနာမည်ကြီးမှစ၍သုံးဆက်တဘုံကျင်နေကြကုန်သောဝေနိယတုခိတာဒောခိတာသတ္တဝါအပေါင်းတို့အားဟာဇိယာမအာမြတ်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 ပြေဝေပါကုန်၏အာမြတ်ပြေဝေပါကုန်၏အာမြတ်ရကြသည်ဖြစ်၏အာမြတ်ရကြသည်ဖြစ်၏ကိုယ်စိတ်နှင့်ပြောင်းကိုယ်စိတ်နှင့်ပြောင်းကျမ်းမာချမ်းသာကျမ်းမာချမ်းသာဝိဉ္စန္ဒဝိဉ္စန္ဒလုံးတော်ဝတီလုံးတော်ဝတီဤဝကြရည်လျင်ဤဝကြရည်လျင်ဘုရားကောင်းတရားကျိုးစားကွာမြအာထုတ်နှင်လွယ်ရသည်ဖြစ်စေအာထုတ်